ကမ္ဘာကြီးရဲ့လျှို့ဝှက်ဆုံးနေရာကကမ္ဘာအနှက်ဆိုင်ဆုံးတွင်းပေါက်ကြီးထဲမှာဘာတွေရှိမလဲဆိုတဲ့အကြောင်းအရာကကမ္ဘာကြီးဟာစမ်းကြယ်မှုတွေနဲ့ပြည့်နှက်နေပါတယ်လူသားအသိဉာဏ်တွေကိုလိုက်မမီမတွေးဆနိုင်တဲ့အရာတွေဟာဒီကနေ့ထိတိုင်းအပြေရှားမရသေးတဲ့အထိပါပဲကမ္ဘာပေါ်ကအနှက်ဆိုင်ဆုံးတွင်းပေါက်ကြီးတွေဟာဘယ်လိုဖြစ်တည်လာတာလဲဘယ်ချိန်ကလေးကလဲဘာကြောင့်လ
ကျောင်းနိုင်ငံကွန်ရှင်းတက်တော်ကောင်အေယာမတွင်းနယ်ကြီးကိုစူဆန်းလေးလာမှုတွေပြုလုပ်ခဲ့ရမှာမြေအောက်ထဲကြီးမားလာတဲ့လိုင်ကူကြီးကိုရှာဖွေတွေ့ရှိခဲ့ပါတယ်။ရှောင်းချိုင်ကျန်ကန်ကောင်ကင်ဘုံတွင်းပေါက်ကြီးလိုအမည်ရတဲ့တွင်းကြီးဟာကမ္ဘာပေါ်ကအနက်ဆိုင်ဆုံးတွင်းပေါက်ကြီးတွေထဲကတစ်ခုဖြစ်ပြီးတရုတ်နိုင်ငံတောင်ပိုင်းမှာတည်ရှိပါတယ်။ ဒီလောက်ကြီးမားတဲ့အံပွဲတရှိမှုကြီးဟာတိပ္ပံပညာရှင်တွေကိုနှစ်ပေါင်းများစွာကြောင့်ဆွဲလန်းစိတ်ဖြစ်စေခဲ့ပါတယ်။တကယ်ပဟေဒီအဖြစ်ဟောင်းသူ့ရဲ့အရွယ်စားမဟုတ်ပင်အထဲမှာဘာတွေရှိနေမလဲဆိုတဲ့အကြောင်းရပါဘူး။အတိအကျပြောရရင်အနက်ပေ2000တရာ86နှစ်ပေရှိပြီးအဲ့ဒီတွင်းပေါက်ကြီးရဲ့အောက်ခြေမှာဆက်လက်စီးဆင်းနေတဲ့မြေအောက်မြစ်တစ်ခုတည်ရှိတယ်လို့သိရပါတယ်။တွင်းပေါက်ကြီ
ပါတယ်ဒုတဲ့ကူပါခိုက်တန်း190ရှိပြီးကမ္ဘာပေါ်ကအကြီးဆုံးတွင်းပေါက်ကြီးလည်းဖြစ်ပါတယ်အဲ့ဒီထဲမှာမြို့ဝတ်စမ်းကျင်မှုတွေရှိပြီးအပင်နဲ့မျိုးစိတ်ပေါင်း1000ကျော်ချက်တစ်နဲ့ရှားပါတရိတ်ဆန်မျိုးစိတ်တွေရှင်သန်နေထိုင်ရလဲဖြစ်စေပါတယ်ပညာရှင်တွေရဲ့လေ့လာရေးခီးစဉ်မှာတရုတ်ဘူမိသိပ္ပံအကယ်ဒမီရဲ့ Crest Geology မှကျန်းယွမ်ဟိုင်းနဲ့ Britain နိုင်ငံများလေ့လာရေးအဖွဲ့အစည်းကောင်းဆောင် Anti-Avix တို့ဦးဆောင်တဲ့တရုတ် Britain ဖက်ဆက်ပူးပေါင်းဆောင်ရွက်ခဲ့ကြတယ်လို့သိရပါတယ်အဖွဲ့ဝင်19ဦးပါတဲ့အဖွဲ့ဟာပုံမှန်မဟုတ်တဲ့တွင်းပေါက်ကြီးတွေကျိုးတချောင်းနဲ့ဆင်းသွားခဲ့ကြပြီးအထဲကိုရောက်တာနဲ့အတွင်းပေါက်ရဲ့ပုံကိုဖော်ခဲ့ကြပါတယ်ဒီတွင်းကူကြီးကိုဟောင်ကောင်လေးလာရေးခီးကရှာဖွေတွေ့ရှိခဲ့ကြပါတယ်အခုဒီချိန်တော့ကျွန်တော်တို့ရှောင်းချိုင်းကြံကန်တွင်းကြီးရဲ့ဒုတဲ့နဲ့တွင်းထဲကအခြေအနေကိုသုံးဖက်မြင် 3D နဲ့စကန်ဖက်ပြီးသုံးဖြတ်ပါမယ်လို့ကူလေးလာရေးတာဝန်ရှိသူတဦးကတရုတ်သတင်း website သိပ္ပံနဲ့ဤပညာနေ့စဉ်သတင်းတို့ရှင်းပြခဲ့ပါတယ်တွင်းကြီးဟာအကျယ်မီတာ100ကျော်အရှေ200မီတာရှိပြီးစင်းကြံလျှောက်လန်းဟောကန်းကျဲမီးတောင်ပေါက်တွေပြိုကျနေတဲ့ကြောက်တုံးတွေကြောက်တိုင်တွေနဲ့ဂူတွေရေနဲ့တိုက်စားခံရတဲ့ကြောက်တွေကိုလည်းတွေ့ရပါတယ်အဲ့ဒီလှိုင်းကူကြီးဟာပြိုကျမှုကြောင့်ဖြစ်ပြီးအများစုဟာမြေအောက်မြစ်တွေနဲ့ဆက်ဆက်လှိုင်းကူတွေဖြစ်တယ်လို့လည်းပြောပြခဲ့ပါတယ်ဒီလိုတွင်းပေါက်ကြီးတွေလှိုင်းကူကြီးတွေဖြစ်ပေါ်လာရတာကတစ်ဆင့်နဲ့တစ်ကြိမ်တည်းနဲ့ဖြစ်ပေါ်လာတာမဟုတ်ပါဘူးအခြေခံအားဖြင့်သူတို့ကနှစ်တန်းပေါင်းနှစ်တန်းကျော်ကြာတမိုင်းကာလရှိပါတယ်လို့ဆိုပါတယ်